နိုင်ငံသားပါတယောက်တတိယစီမွေးစားခံခဲ့ကြရတာကြောင့်အနည်း40ဒီပါကြာကွဲကွာခဲ့ကြရတဲ့ဒီမနှစ်ဦးမွေးရမြေနိုင်ငံတောင်ကိုရီးယားနိုင်ငံမှာနောက်ဆုံးတော့တယောက်ကိုတယောက်ပွေးဖက်ရင်းဝမ်းသာပီတိမျက်ရည်တွေနဲ့အတူပြန်လည်ဆုံးစည်းခဲ့ကြရပါပြီ ကန်စားမှုမျိုးစုံပဲပျော်စရာတွေနဲ့ပြည့်နှက်နေပြီးတော့အရာအားလုံးဟာအပျော်တွေနဲ့ဆက်နွယ်နေတယ်လေ ကဘာလုံးဆိုင်ရာဒီအလီစစ်စေးကုမ္ပဏီမိုင်းဟယ်ရီတေ့ချ်ကနေဒီအလီမျိုးရိုးဗီဇာဆိုင်ရာအချက်လက်တွေစတဲ့စစ်စေးပြီးတဲ့နောက်မှာသူတို့ဒီမှာနှစ်ဦးပြန်ရှာတွေ့ခဲ့ကြတာပါအသက်36ရှစ်နှစ်အရွယ်ဒေရာဟန်ကအမေရိကန်ပြည်ထောင်စုဖီလာဒယ်ဖီးယားပြည်နယ်မှာနေထိုင်သူဖြစ်ပြီးတော့အသက်35ကိုနှစ်အရွယ်ဂျီဝူဟာကတော့ဘယ်လ်ဂျီယံနိုင်ငံဘယ်လန်မြို့မှာနေထိုင်တာပါ ဟုတ်ပါတယ်ကျမအမနဲ့တွေ့တဲ့အခါဘာလုပ်ရမလဲဆိုတာလေးရင်ပေါ်မှာတစ်လျှောက်လုံးတွေးလာခဲ့တာပါကျမသူ့စီကိုပြေးသွားရမလားကျမတခုခုလုပ်ရမလားဆိုပြီးတွေးနေမိပါတယ်ကျမအမကိုတကယ်တွေ့လိုက်ရတော့ကျမသူ့စီပြေးသွားဖို့ပဲလိုလိုက်တယ်လေ ဘယ်လ်ဂျီယံနိုင်ငံမှာချီထိုးတဲ့အချုပ်ဆိုင်တစ်ဆိုင်ဖွင့်ထားပြီးတော့ကလေး၃ယောက်မိခင်ဖြစ်သူဂျီဝေါ်ကကိုရီးယားကမွေးစားခံခဲ့ရသူအဖြစ်ဘဝကိုဖျက်ဆီးနေတာပါ။ဒီအနေနဲ့မျိုးရိုးဗီဇာဆိုင်ရာအချက်လက်တွေစစ်ဆေးပြီးသူ့ရဲ့ညီမကိုရှာတွေ့သွားတဲ့ကိုရီးယားနိုင်ငံဘဝမွေးစားခံခဲ့ရသူတဦးရဲ့အဖြစ်အပျက်ကိုသိလိုက်ရပြီးတဲ့နောက်မှာဂျီဝူးကလက်ထောက်လက်ဆ
ြစ်လုပ်ကိုင်နေတဲ့ဒဲရာကတော့ My Heritage Company မှာ2018ခုနှစ်ခေတ်က DNA စစ်ဆေးပြီးသားဖြစ်ပြီးတော့ရလတ်အဖြစ်ဆောင်ရင်း DNA စစ်ဆေးခဲ့တာကိုတော့မေးလို့နေတာပါMy Heritage Company က2024ခုနှစ်မေလမှာ DNA မျိုးရိုးဗီဇာတူတဲ့ညီအစ်မအတွဲအဖြစ်အသိပေးတဲ့စာတစောင်ပို့ခဲ့ပါတယ်။ For me it does answer a lot of questions because we share so many similarities and we share some appearance.Sometimes we look at တို့ကတော့ဒါကမိကုန်းနေအများကြီးကိုဖြည့်ပေးလိုက်တာပါ။ဘာလို့လဲဆိုတော့ကျမတို့နှစ်ယောက်မှာတော်တော်များများတူတာတွေရှိပါတယ်။ရုပ်ချင်းစင်ကြတယ်။တခါတလေတချို့နေရာတွေဆိုတော်တော်ကိုတူတာရှိပါတယ်။တခါတလေလည်းမတူတာတွေရှိတာပေါ့။ဒါပေမဲ့ကျမလိုမျိုးကျမနဲ့တူတဲ့နောက်တစ်ယောက်တနေရာမှာရှိနေတယ်လို့ခံစားရတာကတော့လုံလောက်တဲ့ထက်တူကြမှုပဲလေ။ဒီဒီမလျောက်ဟာသူတို့ရဲ့မွေးမိခင်ကိုရှာဖို့နဲ့သူတို့ဘဝတစ်လျှောက်လုံးမေးစီခဲ့ကြတဲ့မေးခွန်းတွေနဲ့အတူအဖြေတွေကိုလည်းလိုက်ရှာဖို့စီစဉ်ထားကြပါရဲ့ရှင်။ကျမလေးမပါ